လူငယ်တွေအားလုံးဖွံ့ဖြိုးတိုးတက်ဖို့အတွက်တိုင်းနဲ့ပြည်နယ်တွေမှာရှိတဲ့လူငယ်ကုသလေတွေဟာလူငယ်ရေးရာမူဝါဒကိုစူးစမ်းလှုပ်ဆောင်နေတာဖြစ်ပါတယ်။ဒါပေမဲ့လူငယ်ရေးရာမူဝါဒဟာလူငယ်တွေစီပြန့်နှံ့မှုနဲ့တည်ရှိမှုတွေအားနည်းနေသေးတယ်လို့ရန်ကုန်တိုင်းဒေသကြီးလူငယ်ရေးရာကော်မတီကပြောပါတယ်။ဆိုတော့လူငယ်ရေးရာမူဝါဒစတင်ထွက်ရှိတဲ့အချိန်တွေကကျွန်တော်တို့ကဒါတိုင်းနဲ့ပြည်နယ်တွေကနေပြီးတော့ဒါလူငယ်ကိုယ်စားလှယ်တွေလည်းရှိတယ်ပြီးတဲ့အခါဌာနဆိုင်ရာလည်းရှိတယ်ကျွန်တော်ကကြိုးတော့စူးစမ်းကြတယ်သို့တော်ညာလည်းပဲဒါလူငယ်တွေကြားတဲ့ကိုရောက်ရှိမှုကပြန့်နှံ့မှုကတော့အားနည်းနေသေးတာပဲဆိုတော့ဗာလဲဆိုတော့ကျွန်တော်တို့နိုင်ငံအနေထားအရပါပေါ့နော်ကျွန်တော်တို့ဒါဒီလူငယ်တွေဟာလည်းဒါလူငယ်မူဝါဒကသူလူငယ်တွေအားလုံးရဲ့ဒါဟိုပေါ့နော်ဖွံ့ဖြိုးတိုးတက်မှုအတွက်ဒါဆောင်ရွက်ပေးမဲ့ဟာဖြစ်တယ်ဆိုတာမျိုးတွေကိုလူငယ်တွေကအချို့သိကောင်းလည်းသိတယ်အချို့ကျတော့လည်းဒါဟိုသိတော်လည်းပဲပေါ့နော်ကျွန်တော်တို့ကဒါယုံကြည်မှုအားနည်းနေတဲ့အပိုင်းလည်းရှိပါတယ်ဒါအပြင် INGO နဲ့အခြားလူမှုအဖွဲ့အစည်းတွေအနေနဲ့ပူးပေါင်းပါဝင်မှုတွေပုံမှန်များပြားလာပါကလူငယ်ရေးရာမူဝါဒဟာလူငယ်တွေကြားပုံမှန်ပြင်းထန်လာမှာဖြစ်တယ်လို့သိရှိမှုတွေလည်းများပြားလာမယ်လို့ပြောပါတယ်အခုဆိုလို့ရှိရင် INGO တွေဘာညာတွေဒါလူငယ်ရေးရာမူဝါဒနဲ့ပတ်သက်ပြီးတော့သူတို့ကိုယ်တိုင်ဒါ English version တွေမထွက်သေးတာလည်းဒါသူတို့ဘက်ကလည်းဒါပါဝင်အားဆိုင်မှုတွေကတော့နည်းနေသေးတာပေါ့နော်ဒါလူငယ်ရေးရာမူဝါဒမကြခင်မှာ English version တွေထွက်ပေါ်လာတော့မယ်ဆိုလို့ရှိရင်တော့ဒါပို့ပြီးတော့မှဒါနိုင်ငံတကာအဖွဲ့အစည်းတွေမြန်မာနိုင်ငံတွေမှာဆောင်ရွက်နေတဲ့ဒါလူမှုရေးဆိုင်ရာလုပ်ငန်းတွေဖွံ့ဖြိုးရေးဆိုင်ရာလုပ်ငန်းတွေဆောင်ရွက်နေတဲ့အဖွဲ့အစည်းတွေအကောင်လုံးရဲ့ပေါ့ပေါ့မှုတွေများလာရင်တော့အတိုင်းအတာတစ်ခုအပြင်ပို့ပြီးတော့မှပြန့်နှံ့ပြီးတော့သိရှိလာလိမ့်မယ်လို့ကျွန်တော်ထင်ပါတယ်2018ခုနှစ်ဇန်နဝါရီလကလူငယ်ရေးရာမူဝါဒအတည်ပြုပြဋ္ဌာန်းခဲ့ပြီးလက်ရှိလူငယ်ရေးရာမူဝါဒကိုရှေ့ဆက်အကောင့်ထဲပေါ်မယ်မဟာဗျူဟာကိုရေးဆွဲပြီးဖြစ်တာကြောင့်တိုင်းနဲ့ပြည်နယ်အပြင်ပြည်ထောင်စုအဆင့်ထိပါလူငယ်ရေးရာမူဝါဒကိုအကောင့်ထဲပေါ်လှုပ်ဆောင်နေရလဲဖြစ်ပါတယ်ခင်ဗျာ